ဆရာနာရှင်ပြုတ်ကြဖို့အတွက်မြန်မာလူလူရဲ့ဆန္ဒပြပွဲတွေတော်လှန်မှုတွေထောက်ပံ့မှုတွေကိုမရပ်တန့်လိုက်ကြဖို့တန်ကိုရီးယားရောက်မြန်မာຫນွေဥတော်လိုင်းလှုပ်ရှားသူတွေကတိုက်တွန်းလိုက်ပါတယ်မောင်တူးတင်ဆက်ပေးထားပါတယ်ခင်ဗျာဟုတ်ကဲ့ပါတောင်ကိုရီးယားနိုင်ငံဦးဆန်မြို့ကဆရာနာရှင်စန့်ကျင်ရေးကိုရီးယားနဲ့မြန်မာလူမျိုးတွေပူးပေါင်းဆန္ဒပြပွဲအတွင်းမှာအခုလိုပြောလိုက်ကြတာပါမင်္ဂလာပါဘုံဘုံတို့ဒီကနေ့ကတော့တောင်ကိုရီးယားနိုင်ငံဦးဆန်မြို့မှာမြန်မာနိုင်ငံဆရာနာသိမ်းမှုလူမရှိစန့်ကျင်တောင်ကိုရီးယားမြန်မာပူးပေါင်းဆန္ဒပြပွဲကျင်းပနေခြင်းဖြစ်ပါတယ်ဒီနေရာမှာဘုံဘုံပြောချင်တာကတော့ဘုံဘုံတို့ပြည်သူလူထုတွေပြည်တွင်းရောပြည်ပဝေါယူဆတွေမကွဲကြဘဲနဲ့ငါတို့မှငါတို့ရှိတယ်ဆိုတဲ့အတိုင်းစီလုံးပြီးတော့ညီညွတ်ညွတ်နဲ့အာဏာရှင်စနစ်စိုးကလွတ်မြောက်အောင်ကြိုးစားပေးကြပါဒီမိုကရေစီရဲ့ရှိရေးဘိုးရေးဘိုးရေးဒီမိုကရေစီရဲ့ရှိရေးဘိုးရေးဘိုးရေးနိုင်ငံကအရင်ချိန်မှာအာဏာရှင်လက်ထက်မှာနေခဲ့ခြင်းကငါတို့ရဲ့ပန်းနိုင်ငံဘယ်တော့အောင်မြင်မယ်ငါတို့ရဲ့လမ်းကဘယ်တော့ရောက်မယ်ဆိုတာကမသိဘဲနဲ့နေ့စဉ်နေ့ဆက်တက်နေတဲ့ဘက်ကနေပြီးတော့ဆန္ဒပြခဲ့ကြတယ်ထုတ်ဖော်ခဲ့ကြတယ်ပြည်ပမှာရှိနေကိုရီးယားနိုင်ငံသားလူမျိုးတွေကလည်းထောက်ပံ့မှုတွေလုပ်ခဲ့တယ်အဲ့လိုပြည်သူတွေအားလုံးကရွရွချွန်ချွန်အနစ်နာခံတိုက်ပွဲဝင်ထောက်ဖို့ခဲ့လို့ဒီမိုကရေစီနဲ့လူ့ခွင့်ရေးကိုဖွံ့ဖြိုးတဲ့နိုင်ငံဖြစ်ရပ်တည်နေတယ်ဆိုတဲ့စကားကိုပြောကြားသွားသလိုပဲကျွန်တော်တို့မြန်မာနိုင်ငံသားတိုင်းရင်းသားအားလုံးတွေကအာဏာရှင်ပြုတ်ကျရေးအတွက်ဘယ်တော့မှလက်မလျှော့ပြစ်လိုက်ပါနဲ့ဘယ်တော့မှစိတ်ဓာတ်ကိုမချပြစ်လိုက်ပါနဲ့တိုးတက်အောင်အောင်မြအောင်အာဏာရှင်ပြုတ်ကျအောင်တဲ့အမြဲတမ်းဆန္ဒထုတ်ပေါ်ကြပါအမြဲတမ်းတိုက်ထုတ်ကြပါအမြဲတမ်းတွန်းလှန်ကြပါအမြဲတမ်းထောက်ပံ့ပေးကြပါလို့ပြောကြရင်ကျွန်တော်စကားကိုညှိကုန်းထုတ်ပါတယ်အရေးတော်ဘုံအာရမီအရေးတော်ဘုံအာရမီအရေးတော်ဘုံအာရမီဒေါအောင်ဆန်းစုကြည်ဦးဝင်းမြင့်ဒေါက်တာဇော်မြင့်မောင်စတဲ့ခေါင်းဆောင်တွေပါဝင် NLD အစိုးရဖွဲ့ဝင်တွေကိုဖမ်းစစ်တပ်အာဏာသိမ်းခဲ့တဲ့2021ဖေဖော်ဝါရီကတည်းကတောင်ကိုရီးယားနိုင်ငံမှာဆန္ဒပြပွဲတွေပြုလုပ်နေခဲ့ကြတာ119ကြိမ်မြောက်ရှိလာပါပြီ။တကူကဘုံဘုံတို့ထောက်ဖို့အားတွေပေါ့နော်။တကယ်မြေပြင်တကယ်လိုအပ်တဲ့နေရာကိုတကယ်ထောက်ဖို့နိုင်အောင်လည်းကြိုးစားအားထုတ်ပေးကြပါ။ဒီမြေပြင်မှာရှိတဲ့ပြည်ထောင်ပြည်သူကာကွယ်ရေးရဲဘော်တွေတိုင်းသာလက်နက်ကင်တွေအားလုံးကိုလည်းပဲမြန်မာနိုင်ငံအာဏာရှင်စနစ်တွေကလွတ်မြောက်ဖို့နဲ့ပြည်သူလူထုတွေစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံတည်ဆောက်ဖို့နဲ့မိမိတို့ရဲ့မျိုးဆက်သစ်တွေကမ္ဘာအလယ်မှာမြန်မာဆိုပြီးတော့ရဲရဲဝံ့ဝံ့နဲ့ကြောက်စိတ်ကင်းစွာနဲ့နေနိုင်အောင်အာဏာရှင်စနစ်တွေကလွတ်မြောက်ဝိုင်းဝန်းကြိုးစားအထောက်ပေးကြပါလို့ဘုံဘုံအနေနဲ့မေတ္တာရက်ခံတိုက်တွန်းလို့ဆိုပါတယ်။တောင်ကိုရီးယားနိုင်ငံဦးဆန်မြို့ဆန္ဒပြပွဲအတွင်းကိုရီးယားရောက်မြန်မာလူသမားတွေမြန်မာကျောင်းသားကျောင်းသူတွေနဲ့အမတ် DNC မြန်မာဖက်ဒရယ်ဒီမိုကရေစီအောင်နိုင်ရေးအဖွဲ့ချုပ်ဝင်တွေပါဝင်ခဲ့ကြပါတယ်ခင်ဗျာကျွန်တော်မောင်တူပါရေတော်ဘုံအာရမီရေတော်ဘုံအာရမီရေတော်ဘုံအာရမီ